ဘယ်ကောင်းတော့ရှင်တန်ရမယ်ဘယ်ကောင်းတော့မရှင်တန်ရအောင်ဘယ်မျိုးစိတ်ကတော့မျိုးတော့ရနိုင်မယ်ဘယ်မျိုးစိတ်ကတော့အသက်ရှင်ချင်ရှိရအောင်မယ်ဒါမျိုးတဘာဝတရားရဲ့ယူချက်ပါတာအဲ့ natural selection မှာအလုပ်လုပ်ပုံကscenario တွေအများကြီးရှိတယ်ပြောမှဆိုလို့ရှိရင် criteria 3ခုလည်းရှိတယ် criteria ဆိုတာကဒီ natural selection လို့သတ်မှတ်ရမယ်သူရဲ့မှတ်ကြောက်တရားမယ်စံသတ်မှတ်ချက်တွေပေါ့နော်စံသတ်မှတ်ချက်တွေရှိရဲအဲ့ဒါလည်းအများကြီးတော့မပြောတော့ပါဘူး variation population ဆိုတာကဒီထားလိုက်ပါတော့ဒီအုပ်စုတစ်ခုပေါ့လိပ်ပြာအုပ်စုလိပ်ပြာအုပ်စုထဲမှာအပြောင်ရှိတဲ့လိပ်ပြာရှိမယ်အညောင်ရှိတဲ့လိပ်ပြာရှိမယ် brown နဲ့ blue ဆိုပြီးတော့ကွဲထွက်နေနိုင်တယ်